ဒါရီဗုဒ္ဓရာမထေရနဲ့ရှင်မောကလံမထေရတောရကျောင်းလေးမှာသရင်သုံးတယ်အဲ့ဒါလို့သရင်သုံးနေတဲ့အချိန်မှာရှင်သာရိပုတ္တရာလေနာယောဂဘိုင်းနာတယ်ပေါ့ဘိုင်းနာတော့ရှင်မောကလံကရှင်ပြားဘိုင်းနာတာရင်တော့ဗာလည်းပျောက်တုံးဆိုအေး तू ကပြားတို့တကားတို့ထောပတ်တို့နဲ့ရောပြီးတော့နွားတို့နဲ့ချူချက်ထားတဲ့ဟာလေးအိမ်မာနေတော့ကသူ့ရဲ့မေတော်ကြီးကလှုပ်ကြွေးဘူးတဲ့အဲ့ဒါလေးနဲ့ပျောက်ဖူးတယ်လို့နှစ်ပါးစကားပြောတာအဲ့ဒီလိုစကားပြောတဲ့အခါကျတော့ဇင်းညံလန်းကိုစောင့်တဲ့နတ်ကအဲ့နာကတစ်ပင်မှာစောင့်တဲ့ယုဂဇိုးနတ်ကကြားသွားကြားသွားပြီးတော့ရှင်လုံးသာရိပုတ္တရာတို့ကိုးကွယ်နဲ့တခါတခါမအိမ်သွားပြီးတော့ကလေးတယောက်ကိုဝင်ပူးတယ်ဝင်ပူးတော့နတ်ကတော့မေးတဲ့အခါသူကအာပြောလဲဆိုအမနဲ့ကြအဲ့ဒါကတ်ရင်ကတ်ပေါ့ကတ်လို့ရှင်သူလွတ်မယ်ဆိုတော့အင်းရှင်နေရပြောတာပေါ့ဟာတို့ကဒီရှင်သာရိပုတ္တရာရဲ့တရားဓမ္မတွေပဲတို့ကတ်နေကြပဲဘာမှအပန်းကြီးတဲ့ကိစ္စမဟုတ်ဘူးနတ်ကအဲ့လိုဝင်ပူးလောက်တာနောက်တည့်ရကြတော့ရှင်သာရိပုတ္တရာကမကြမ်းပါလို့ကြောင်းပါပဲနေတယ်ရှင်မောကလန်ကဆုံးခံသွားပြီးတော့အဲ့ဒီအင်းကြွသွားအဲ့ဒီအင်္ဂါတက္ကရာမတွေကအစင်နဲ့ရှင်သာရိပုတ္တရာပြောတဲ့အတိုင်းအကုန်လုပ်တာရှင်မောကလံကိုကတ်တယ်ရှင်မောကလံကတော့မစင်စားဘူးမစင်စားရင်မသိဘူးဒါကတော့ဒီဟာဘယ်လိုလုပ်ရတာတုံးလို့မစင်စားဘူးမစင်စားတော့ကတ်ထာဖုံးမိလိုက်တယ်ပေါ့ရှင်သာရိပုတ္တရာအတွက်တပိတ်နဲ့တည်သွားတယ်တက္ကရာမတွေကထည့်ပေးလိုက်ကျောင်းရောက်တဲ့အခါကျတော့ရှင်သာရိပုတ္တရာဟာငါပြောတဲ့အတိုင်းရနေပါလားဘယ်လိုရတာလဲသူ့ဘာသူသဘာဝအတိုင်းရတာလားလို့စဉ်းစားကြည့်လိုက်တဲ့အခါကျတော့နတ်ရဲ့ပယောကပါနေတယ်ပါနေတော့သူကတခုံးနဲ့ပဲပြောတယ်ငါရှင်မောကလန်နဲ့ဒါမစားတိုက်ဘူးတဲ့ဒီနုကနာသမင်းဟာမစားတိုက်ဘူးမစင်ကြယ်ဘူးလို့ဆိုရှင်မောကလန်လည်းမစင်ကြယ်ဘူးဆိုဘာဖြစ်လို့တော့ညာဖြစ်လို့တော့ပြောမနေဘူးတပိတ်ကိုယူပြီးတော့သွားတွန်ပလိုက်တာပဲချက်ချင်းအဲ့ဒီတပိတ်ထဲကနုကနာတွေတုံပြစ်လိုက်တာနဲ့တပြိုင်နဲ့ရှင်သာရိပုတ္တရာရဲ့ဆွဲကတ်နေတဲ့အမတန်နာနေတဲ့လေနာယောကလည်းပျောက်သွားတယ်။အဲ့ဒီမှာရှင်သာရိပုတ္တရာပြောတယ်။ဘိုင်းနာလို့ငါရဲ့ဥတွေအပြင်ထွက်ချင်ထွက်သွားပါစေတဲ့။မအပ်ဆက်တဲ့ပစ္စည်းကိုငါမသုံးချင်ပါဘူးလို့။ဟောတယ်လို့ကြီးညိုချရဘုန်းကြီးတို့အဲ့တော့မကျင့်နိုင်တောင်မှပဲဒီမထေရကြီးကျင့်တယ်လို့အတူယူအားကြကြရမှာ။ဒါကြောင့်မဟုတ်လို့ဆွဲတရားဟောလို့ရလာတဲ့ဟာတွေကဘယ်ရာမှကောင်းတာမရှိဘူး။ဒါကြောင့်မို့လို့ဒါတွေလည်းတတုပြုဖို့ကောင်းတယ်။